ဒီကပြောမယ်ဆိုလို့ရှိရင်အရင်ဒီ industry မှာနည်းနည်းအမေးခံလို့လည်းပြောလို့ရပြဗါလို့ဆိုတော့ဒီကက storage system ပဲလူတွေ emphasize လုပ်နေချိန်မှာသူတို့ရဲ့ data တစ်ခုခုကြောက်တာ crash ဖြစ်သွားခဲ့မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့တခြားနေရာနေပြီးတော့ဘယ်နေရာနေပြီးတော့သူတို့ရဲ့ data ကိုပြန်ရအောင်ရှူရမယ်ဆိုပြီးတော့သူတို့အဲ့ဒီနေရာမှာစဉ်းစားတဲ့တော့အဲ့ဒီနေရာရင်သူတို့ရဲ့ data ကိုဘယ်လိုမျိုး restore ပြန်လောက်ရမယ်ဆိုတော့အဲ့လိုမျိုးတော့ရှိနိုင်တယ်ဗျ။ဟုတ်ကဲ့။ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ဒီ storage ပဲကက်ကဆိုတော့ဒီဘာဘာဒီ storage နေတဲ့ damage ဖြစ်သွားမယ်ဆိုလို့ရှိရင်အဲ့ packet solution ကနေပြီးတော့ကျွန်တော်တို့ restore ပြန်လုပ်ပြီးတော့ဒီ production ကိုကောင်းကောင်းဆက်အသုံးပြုနိုင်မှာပေါ့နော်ဟုတ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ packet ဆွဲထားခြင်းအားဖြင့်ရောကိုယ့်ရဲ့ဒီ data တွေကိုပြန်ပြီးတော့အဲ available အမြဲတမ်းလို့ပြန်ပြီးတော့လည်းပြန်ရနိုင်တယ်အဲ့ဒါကြောင့်ဘာ packet ဆိုတာလဲရေးကြီးတယ်ပေါ့နော်အဓိကကတော့ကွာဒီ user တွေနေနေဆိုလို့ရှိရင်သူတို့ရဲ့အမှားရောက်ပဲဖြစ်ဖြစ်တည်ရမှာအဲ disaster ရောက်ပဲဖြစ်ဖြစ် ဒီ storage ကဆိုရင်packet ကဆိုရင်တော့ပြေပါတော့ဒီကျွန်တော်လက်ရှိအဲ environment မှာအရေးကြီးတဲ့အခက်အခဲလားအဖြစ်နေတယ်အဲ့လိုမျိုးပြောလို့ရပါဘာလို့လဲဆိုတော့ကွာကျွန်တော်တို့ဒီ storage ကိုစဉ်းစားမယ်ဆိုလို့ရှင်သူနဲ့အတူဘက်ကက်ကိုပါစဉ်းစားသင်ကြောင်းမှာကျွန်တော်တို့ဒီနေ့ message လေးပေးခြင်းရအောင်ပါဟုတ်ကဲ့ပါဟုတ်ဒီနေ့ကျွန်တော်တို့ရဲ့ဒီ storage နဲ့ packet ဒီ discussion ပေါ့နော်အဲ့ဟာကိုကြည့်ရှုပ